တော်လန်နေစေနေရများပါခင်ဗျာဒီကကျွန်တော်လေးစားရတဲ့တော်လန်ကြီးညီကိုမောင်နှမများကိုဖတ်ပြမယ်ချစ်ရမယ်ဝတ္ထုကတော့ဆရာစမားညီကြီးရေးထားတဲ့ဝံပွေများထံမှလွတ်မြောက်ခြင်းဆိုတဲ့ကိုရိမှတ်တမ်းချစ်ရမယ်ဝတ္ထုတစ်ပုဒ်ဖြစ်ပါတယ်စာရေးသူစမန်ညာဆိုရင်88ရေးခင်မှာပါဝင်ခဲ့ပြီးစစ်တပ်မှအာဏာသိမ်းပြီးချိန်မှာကျောင်းသားတက်စီယုံရေးနဲ့ဝါဒဖြန့်ချီရေး5ဦးကော်မတီရေးပေါ်တောင်ဝင်ယူလှုပ်ရှားနေရမှာစစ်တပ်၏ဖမ်းဆီးမှုကိုရှောင်တင်းရန်တောခိုခဲ့သူညီညီဖြစ်ပါတယ်ဒီစာအုပ်ကဆိုရင်ဆရာစမန်ညီရဲ့အတွေ့အကြုံစာအုပ်လည်းဖြစ်ပါတယ်သူကတောရင်းမှာ ABSDF တပ်ဖွဲ့ဝင်ဖြစ်တောင်ဝင်ထမ်းဆောင်စဉ်နိုင်အောင်အောင်နိုင်မျိုးဝင်တန်ကြောင်းလှဆိုင်တန်းစော်စော်စော်မင်းကျော်ထင်ဦးတက်လင်းဖိုးနှောင်းတို့ကသူ့နဲ့အခြား105ဦးတို့ဟာစစ်ထောက်လန်းရေးဆိုပြီးဖမ်းဆီးနှိပ်စက်ညှဉ်းပန်းခဲ့တာထိုင်ခဲ့ရပါတယ်ဆိုပါရေးခင်းမှာဖမ်းဆီးခံရသူ35ဦးရှိတယ်35ဦးလုံးရရဆက်ဆက်အသက်ခံခဲ့ရပါတယ်သို့သောစာရေးသူဆရာစမညီကိုတက်ရန်စ조사ခဲ့တော့လဲ KIA အဖွဲ့၏အကူအညီကြောင့်လွတ်မြောက်ခဲ့ပါတယ်1996ခုနှစ်ဒီဇင်ဘာမှာကိုခိုင်ထောင်လန်းရေး23မှာအလင်းဝင်ခဲ့ပါတယ်ယခုစာအုပ်မှာသူ့ရဲ့88ဝန်းကျင်ကာလမြေပေါ်မြေအောက်လှုပ်ရှားခဲ့ပုံများတောရင်းသို့ရောက်ရှိလာပုံ ABSDF NB Night ခေါင်းဆောင်ပိုင်းများစခန်းတွင်အာဏာလုကြပုံနောက်ဆုံးမှာဖန်ခံခဲ့ရပုံမြေကဲ့သို့လွတ်မြောက်လာပုံများကိုသေးစိတ်မှတ်တမ်းတင်ရေးသားထားပါတယ်ဆရာစမညီဟာဆိုရင်သူ့ရဲ့အမိကြီးဟာညီညီဖြစ်ပါတယ်အဖဦးအောင်မင်းအမိဒေါ်ခင်ညွန့်တို့ဤသားဖြစ်ပြီးအကို၄ယောက်အမ၁ယောက်ညီ၂ယောက်ရှိပါတယ်ကလောမျိုးနက်စင်လန်းတွင်1959ဒီဇင်ဘာ15ရက်နေ့ကမွေးဖွားခဲ့ပါတယ်ဗန်ဒလေးမျိုးစန်ဂျူရီတန်းမြင့်ကျောင်းစိန့်ပီတာအထက်တန်းကျောင်းအာထက်ခ6တို့မှာပညာသင်ကြားခဲ့ပြီးဗန်ဒလီဝိဇာနဲ့တိတ်ပံတက်ကသူက1989မှာဓာတုဗေဒပွဲရရှိခဲ့ပါတယ်။1988မှာခင်အေးချိုနဲ့အိမ်အောင်ပြုတ်ခဲ့ပြီးတမီးတန်တာညီညီတားရဲမင်းညီညီတားဇော်လင်းညီညီတို့ထွန်းကားခဲ့ပါတယ်။1996ဒီဇင်ဘာတွင်ကုတ်ခိုင်မြို့၌အလင်းဝင်ခဲ့ပြီးနောက်မန္တလေးဈေးကျူတောင်ဘက်တိုက်တန်းတွင်ရဲလင်းအမည်နဲ့အထည်ဆိုင်ဖွင့်လှစ်ပြီးအတံဝေးဝမ်းကြောင်းပြုနေသည်မှာယခုတိုင်ဖြစ်ပါတယ်။စာရေးသူရဲ့အမှားစာကိုဆက်လက်ဖတ်ပြပါမယ်။အမှားအချိန်နေရာအနည်းငယ်ကွဲလွဲမှုရှိနိုင်ဒီမှာလွဲ၍ဝံပွေများထံမှလွတ်မြောက်ခြင်းဝတ္ထုပါအချက်လက်များမှန်ကန်ကြောင်းတောင်းဝန်ခံပါသည်။မူလကဤစာအုပ်ကိုအင်္ဂလိပ်လိုသာထုတ်ဝေခွင့်ရနိုင်မည်ဟုယုံကြည်ခဲ့ပြီးဝတ္ထုအမည်ကို Escape from the Werewolves ဟုအမည်ပေးထားရာယခုယမလိုထုတ်ဝေခြင်းတွင်အမှန်အဖြစ်တမန်ဝံပလွေဟုသာအမည်ပေးရမည်ဖြစ်တော်လဲတမန်ဝံပလွေဟုသောမြမစကလုံးကိုကြည်ကြည်ပြန့်ပြန့်သုံးဆွဲလေမရှိသဖြင့်ဝံပလွေဟုသာသုံးထားခြင်းဖြစ်ပါသည်ဤစာအုပ်ပါအကြောင်းအရာများသည့်ကျွန်တော်အကိုမောင်မောင်ရွှေကရဝိတ်ရေးသားသောကျွန်တော်တည်သောခေတ်သစ်ဟင်းသာကိုးသောပုံပြင်ဤအတွင်းဖက်အဖြစ်ပြများဖြစ်ပါသည်ကျွန်တော်တငယ်ချင်းကိုချိုကြီးခေါ်ဖရက်ဒီအောင်တန်းထိုးအောင်ကျော်တို့နေတကွာအသက်ပေးသွားကြသောနာကျင်ခံစားရသောရဲဘော်ရဲဘက်များနေတကွ၎င်းတို့၏မိသားစုတားချင်းဆွေမျိုးမိတ်ဆွေတငယ်ချင်းများအားလုံးတို့အားရည်ညွှန်းပါသည်၎င်းပြင်ကိုချိုကြီးထွန်းအောင်ကျော်အကိုကြီးဦးစိန်ကိုအားဆိုင်တို့မှအစလူပြောမများသောအေးကျော်အောင်မင်းကျော်ဝေအောင်ဖိုးဇော်ကြီးနှင့်အခြားသူများအစုံကြာဆုံးသွားကြသောပုဂ္ဂိုလ်များညီမျှယုံကြည်ချက်ကြီးမားပြင်းထန်ခဲ့သည်သူရဲကောင်းပိသားစွာမိတို့ကြာဆုံးသွားခဲ့ကြသည်မိဘသားသမီးမောင်နှမဆွေမျိုးသားချင်းငယ်ချင်းနှင့်ရဲဘော်ရဲဘက်များကအမှန်ကိုသိမြင်ကြပြီးဂုဏ်ယူနိုင်စရန်ရည်ရွယ်ပါသည်ဤဒန်း1989မှာမြန်မာနိုင်ငံတွင်းမှာနိုင်ငံရေးအပြောင်းအလဲတွေအတွက်အရေးပါတဲ့အကြောင်းအရာတစ်ခုစတင်ခဲ့ပါတယ်အဲ့ဒါ1989ငွေဆက်ကိုရေးခင်းပါတရားဝင်လက်ပတ်သုံးစွဲနေတဲ့ငွေများကိုတရားမဝင်တော့ကြောင်းကြေညာလိုက်တော့ဒီသူများရဲ့လက်ထဲမှာရှိတဲ့ငွေစက်ကူတွေကစက်ကူဖြစ်သွားပါတော့တယ်။အဲ့ဒီဖြစ်ပျက်ကြီးဟာ
တရားမဝင်တဲ့လုပ်ရဖြစ်တယ်ဆန္ဒပြဆန့်ကျင်ရမယ့်လုပ်ရဖြစ်တယ်ဆိုတာကိုမန္တလေး GDN ចောင်းသားများကចောင်းသားတို့စည်းဝေးမှာညာသဘောတူဆုံးဖြတ်ခဲ့ကြပါတယ်ဆုံးဖြတ်ချက်အရမန္တလေး GDN ចောင်းသားများရဲ့ဆန္ဒပြပွဲကိုမန္တလေးမြို့တွင်လှည့်လည်ပြုလုပ်ခဲ့ရမှာနောက်ဆုံးရဲတပ်ဖွဲ့ရဲ့အင်အားသုံးဖြိုခွဲခံရမှုနဲ့အဆုံးသတ်ခဲ့ပါတယ်။အဲဒီတော့က GDN ចောင်းသားများတမကကိုဦးဆောင်သူဟာထွန်းအောင်ကျော်ဖြစ်ပါတယ်။တခါ1988နှစ်စန်းကစပြီးအစပြုဖို့တာဆူခဲ့တဲ့အထွေထွေတပိတ်ကြီးက1988ဩဂုတ်လမှာပေါက်ကွဲထွက်သွားပြီးမြမပြည်တနံတရားရောက်ရှိသွားခဲ့ပါတယ်။ရလည်းအဖြစ်အရသာအစိုးရအမိခံထားတဲ့စစ်အုပ်စုပြုတ်ကျသွားပြီးနဝတဆူရကအာနာကိုလွှဲပြောင်းရယူခဲ့ပါတယ်။အဲ့ဒီချိန်မှာစစ်တပ်ရဲ့အာနာဆက်လက်ဆွဲကင်ထားလို့တဲ့သဘောတဘာဝတွေကိုတွေ့ရှိလိုက်ရတဲ့အတွက်လူငယ်များဟာမြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများဒီမိုကရက်တစ်တပ်ဦး ABSTF ကိုဖွဲ့စည်းဖို့ဆုံးဖြတ်ခဲ့ကြပါတယ်။တစ်ဖက်မှာလည်းចောင်းသားတွေဟာမြန်မာနိုင်ငံလုံးဆိုင်ရာចောင်းသားများတမကနဲ့အတူចောင်းသားအဖွဲ့များလူငယ်အဖွဲ့များနိုင်ငံရေးပါတီများကိုလည်းဖွဲ့စည်းပြီးပုံတံမျိုးစုံနဲ့ရက်တီကဘုံဟီမန်းချက်တစ်ခုအတွက်တိုက်ပွဲဝင်ကြရင်ဆုံးဖြတ်ချက်ချမှတ်လုတ်ကင်နိုင်ခဲ့ကြပါတယ်။88နဲ့88အလွန်ကြောင်းသားလှုပ်ရှားမှုတွေမှာပါဝင်ကြသူအားလုံးဟာဘုံဟီမန်းချက်တစ်ခုထဲမှာပုံတံခွဲပြီးအလုပ်လုပ်ကင်ခဲ့ကြတာပဲဖြစ်ပါတယ်။အထက်မြန်မာပြည်ကကြောင်းသားတို့အတွက် ABSDF ကိုမြောက်ပိုင်းဒေသမှာတက်ဆွဲဖို့ရာအတွက်အထက်မြန်မာပြည်ကြောင်းသားများကဆုံးဖြတ်ချက်ချခဲ့သည့်အားလျော်စွာမန္တလေးကြောင်းသားလှုပ်ရှားမှုဟာလေABSDF NB အတွက်အကျိုးဖြစ်ကျွန်းစေရန်ရည်ရွယ်လှုပ်ဆောင်ခဲ့ကြတာဖြစ်ပါတယ်။ ABSDF ရဲ့စီယုံရေးနဲ့ဝါရဖြန့်ချီရေးကော်မတီကိုတရားဝင်ဖွဲ့စည်းပြီးကချင်ပြည်နယ်မှာတက်ဆွဲမယ်ចောင်းသားတက်မတော်အတွက်အလုပ်လုပ်ခဲ့ကြတာဖြစ်ပါတယ်။တက်တီမဲ့နေရာကိုအစောဆုံးသွားပြီးတီထောင်သူတွေကတီထောင်သလိုမြို့ပေါ်မှာကျန်နေခဲ့ပြီးဝါရဖြန့်ချီရေးနဲ့လူသစ်စုဆောင်ရေးအတွက်လှုပ်ဆောင်သူများကလည်းမြို့အသီးသီးမှာတာဝန်ထမ်းဆောင်ခဲ့ကြပါကျောင်းသားပါတီများဖြစ်ဒီမိုကရက်တစ်ဘွဲ့ရကျောင်းသားဟောင်းများအဖွဲ့မျိုးသားနိုင်ငံရေးကျောင်းသားလူငယ်အဖွဲ့တို့လည်းပါဝင်ခဲ့ပြီးရန်ကုန်ကျောင်းသားများနဲ့လည်းချိတ်ဆက်မိကြပါတယ်။အများစုကမူလကလေးကခင်မင်းစွာပေါင်းတင်လာတဲ့တငယ်ချင်းတွေဒါမှမဟုတ်ကျောင်းတင်ကန်းတွေကတငယ်ချင်းတွေဖြစ်ကြပြီးမန္တလေးမြို့လူထုနဲ့ယဟန်တန်ကားများကလည်းလိုအပ်တဲ့အကူအညီများပေးကြပါတယ်။ထွန်းအောင်ကျော်အောင်နိုင်ဆိုးလင်းညီကျော်တို့ဟာABSDF NB ဌာနချုပ်ကိုစောစောပိုင်းကတက်သွားခဲ့ကြပြီးကြံခဲ့တဲ့သူတွေကမြို့ပေါ်တောင်ဝင်များထမ်းဆောင်ရင်းကြံရစ်ခဲ့ကြပါတယ်မြို့ပေါ်မှာတောင်ဝင်ထမ်းဆောင်ရင်းနာမည်ထွက်သွားလို့အန္တရာယ်မကင်းတဲ့မြေပေါ်တောင်ဝင်ငယ်များကိုသာဌာနချုပ်လိုက်ခွင့်ပေးပါတယ်မြေပေါ်တောင်ဝင်ငယ်များပုံတံမျိုးမျိုးသောចောင်းသားဖွဲ့စည်းများနဲ့ပတ်သက်လို့လိုအပ်သမျှတတ်နိုင်သမျှတို့ကိုကူညီပံ့ပိုးပေးပြီးနိုင်ငံရေးသုတေသနလုပ်ငန်းတွေနိုင်ငံရေးစာဆောင်များထုတ်ဝေခြင်းចောင်းသားတက်မတော်အတွက်နိုင်ငံရေးစာတမ်းများပြုစုပေးပို့ခြင်းဖွဲ့စည်းပုံခြေခံဥပဒေပြုစုပေးပို့ခြင်းနှင့်လူသစ်စုဆောင်ခြင်းလုပ်ငန်းတို့ကိုလှုပ်ဆောင်ခဲ့ကြပါမြေပေါ်တောင်ဝင်ငယ်များဖွဲ့မှဖွဲ့ခေါင်းဆောင်ဖြစ်ဆရာတော်ဦးရေဝတ္တကတောင်းဝန်ယူပြီးကိုချိုကြီးနိုင်ငံရေးညီညီနိုင်ငံရေးနှင့်ပြင်ပဆက်ဆံရေးမောင်ခိုင်စီယုံရေးနှင့်ပြန်ကြားရေးနှင့်ခင်မောင်ညွတ်စီယုံရေးဆိုပြီးကော်မတီဖွဲ့လုပ်ကင်ခဲ့ကြပါတယ်ဒီ၅ဦးကော်မတီမှာတဦးရော့သွားရင်တဦးကိုဆရာတော်ဥယေဝတ္တကရွေးချယ်ပြီးဖြည့်တင်းဖွဲ့စည်းသွားခဲ့ပါတယ်1997ဩဂုတ်18ရက်နေ့မှာအထက်ဗမာပြည်ចောင်းသားတမကဒူးဥက္ကဋ္ဌ1ဇော်မြင့်ဖမ်းခံခဲ့ရပါတယ်အဖမ်းခံရတဲ့ចောင်းရင်ဟာသူထင်ထင်ရှားရှားလုပ်နေတဲ့ဘာကဒလုပ်ငန်းများနဲ့ပတ်သက်လို့လားဒါမှမဟုတ်ရှို့ဝက် ABSDF လုပ်ငန်းများနဲ့ပတ်သက်လို့လားဆိုတာကျွန်တော်တို့မသေးကွယ်ပါဘူးကျွန်တော်တို့ ABSDF စီယုံရေးလုပ်ငန်းနဲ့ပတ်သက်တာဆိုရင်တော့ကျွန်တော်ဆက်ဖန်ခံရပွဲရှိပြီးနောက်ဆက်တွဲဖြစ်ကြံလူများအတွက်ရောနောက်လုပ်ငန်းတခုလုံးအတွက်ပါအခြေအနေမကောင်းတော့ပါဘူးအဲဒီတော့ကျွန်တော်နဲ့ကိုအောင်ခင်တို့အရေးတကြီးတိုင်ပင်ကြပြီးကျွန်တော်ချက်ချင်းမျိုးတွေကနေထွက်တင်ပြီးလို့ဆုံးဖြတ်ခဲ့ပါတယ်အဲဒီတော့ကတောင်ဝန်ခံဖြစ်ကိုအောင်ခင်ခေါ်ကိုမောင်မောင်ကိုခြံထားရစ်ခဲ့ရပါတယ်ချက်ချင်းထွက်ဖို့စီစဉ်ပြီးနောက်တရက်မနေ့ထွက်မယ်ကိုခိုင်ကားလက်မဲ့ဝဲပြည်ရနဲ့မင်းမျိုးကိုတက်သွားပြီးမင်းမျိုးကနေအဲ့ဒီကားကိုပြန်နောက်ရက်မနဲ့မှာစောင့်ပြီးစီးခဲ့ပါတယ်ရေးတကြီးအန်ရယ်ကြောက်လို့နေ့လည်2:15နာရီလောက်မှာအိမ်ကထွက်သွားခဲ့ရပါတယ်အမှ20နှစ်အထက်ကမှာ
ကြောင်းတန်နေတဲ့သမီးကြီးတန်တာညီကြီးတာကြီးရဲမင်းညီကြီးတို့ကိုတော့တုံ့မဆက်နိုင်ကြောင်းမချိုနိုင်ခဲ့ပါဘူးဇနီးဖြစ်သူမက်ခင်အေးချုံနဲ့တောင်းငင်ဇော်လင်းညီကြီးတို့ကိုလည်းမန္တလေးတရုတ်တန်းစည်းတဲ့သွားရှာပြီးနှုတ်မဆက်နိုင်ခဲ့ပါဘူးမိမိအန်ဒီနောက်အဖွဲ့အန်ဒီကိုစဉ်းစားပြီးချက်ချင်းထွက်ခဲ့ရပါတယ်အဲဒီလိုမျိုးအဖွဲ့အတွက်ဆွန့်လွတ်မှုများစွာနဲ့လုပ်ကင်ခဲ့ပြီးမယ်လေအဲ့ဒီအချိန်က ABSDF အတွင်းအာဏာကိုအမှန်တကယ်စုပ်ကင်ထားခဲ့ကြသူများကကျွန်တော်တို့အားလုံးကိုရန်သူအဖြစ်တစိမ့်ကတ်ခဲ့ကြပါတယ်အခု ABSDF NB တွင်လူသက်ပွဲကြီးဖြစ်ခဲ့ရမှာမူလရည်ရွယ်ချက်အရတော့အရင်လူနောက်လူမရှိပဲတာဝန်ခွဲဝေလုပ်ကင်ခြင်းသာဖြစ်တော်လဲအမှန်တကယ်မှာတော့ငါတို့အရင်ရောက်တာငါတို့ဒေသသားတွေကဒီနေရာကိုမြေညှိပြီးအစာအူစောက်ခဲ့တာဆိုတဲ့စကားများနဲ့တွေးကွဲမှုတွေကအဓိကနေရာကပါခဲ့ပါတယ်အမှန်ဆိုရရင်တော့မန္တလေးကျောင်းသားလှုပ်ရှားမှုတွေမှာထဲထဲဝဝင်ပါခဲ့သူမှန်သမျှဟာ ABSDF NB ရဲ့လုပ်ငန်းများကိုအနည်းနဲ့အများသာခွာချပြီးတနည်းမဟုတ်တနည်းပါဝင်ပတ်သက်ခဲ့သူတွေဖြစ်ကြပါတယ်အခုကျွန်တော်ရေးတဲ့ဇာတ်လမ်းကဒီအကြောင်းအရာတွေကအခြေခံလာတာပါဇလန်ကိုချိုကြီးထွန်အောင်ကျော်ကျော်ဝေကျော်ကျော်မင်းတို့အာဆန်ကုန်းပေါ်မှာမိုးတဲ့နေထဲမှာခိုက်ခိုက်တုံအောင်ဖြန့်နေကြတယ်အောင်းနိုင်တန်ချောင်းမျိုးဝင်နဲ့သူတို့ခေါ်လာတဲ့ထောင်နှင်းရေးဖွဲ့သားတွေကတော့လုံကြုံတဲ့မိုးကအဝတ်အစားတွေကြောင့်အချမ်းတန်ကိုခံနိုင်ပုံရကြလေရဲ့ဆောင်တွေဟာချင်းကိုကြောပေးနေတဲ့အချင်းသားတွေအချင်းသားတွေနဲ့မျက်နှာချင်းဆိုင်အနေထားမှာရှိနေတဲ့အောင်နိုင်တန်ချောင်းမျိုးမင်းတို့တွေကိုလာချမ်းပုံဝိုင်းထားကြတယ်အဆောင်တွေဟာ M21 တရုတ်လုပ်တဲ့နယ်တွေကင်ထားကြတယ်သူတို့ထဲမှာတန်ချောင်းနဲ့မျိုးမင်းကလွဲပြီးကျန်တဲ့သူတွေအားလုံးကရက်ကိုမူးရစ်တဲ့အဆင်ရောက်တောက်ထားကြပါတယ်တန်ချောင်းနဲ့မျိုးမင်းတို့ရောက်ကတော့အလုံးနဲ့အချက်ဘယ်တော့မှမတွေ့ပါဘူးကွန်မန်ဒိုတွေကတော့တွေ့ကြုံသစ်တွေစီအားတက်ကြွနေကြပုံရပါတယ်အဲ့ဒီအချိန်မှာအောက်ကတက်လာတဲ့အချင်းသားကိုကြည်ပြီးမျိုးဝင်ကကဲချိုးကြီးအုံးကြံရောက်လာပြီမင်းတို့ဆက်ဗမာလေးပြောအုံးကြံကကိုချိုးကြီးခင်ဗျားတို့ပြဿနာတွေကျွန်တော်ဆွဲမထည့်နဲ့ဗျာ VCS ဒီဆက်ကိစ္စတွေကိုကျွန်တော်လုံးဝမသိပါဘူးတန်ချောင်းကဝင်ပြီးဟေ့ချိုးကြီးမင်းတို့ကဘာတွေလဲစကားတွေမျိုးပြောနေကြတာမင်းတို့လူကြီးတွေပဲကွာကိုယ်စကားကိုတောင်းအောင်ယူရမှာပေါ့ CS ရာကျွန်တော်တို့ဗျာဝယ်လို့ရရင်ဝယ်ပေးခြင်းပါလေမရှိလို့ပါဘာကွာမအေးဘာစကားပြောတာလဲကဲထွန်းအောင်ကျော်မင်းရှင်းစမ်းပါဦးကွာအဲ့ဒီအချိန်မှာထွန်းအောင်ကျော်ကခင်ဗျားတို့တက်ချင်လို့လောက်တာဆိုရင်လဲတက်လိုက်ပါတော့ဗျာနာလုံးလို့မဟုတ်တာတွေပြောရင်မဆိုင်တဲ့သူတွေပါဒုက္ခရောက်ကုန်ပါပြီကျွန်တော်တို့ကိုတက်လိုက်ပါတော်လရင်ကြီးကိုတော့မတက်လိုက်ပါနဲ့မျိုးမင်းကဓာတ်ကန်ပြီးရှေ့တက်တန်ချောင်းကကိုမျိုးမင်းဘောတာမပါနဲ့ကျွန်တော်ပြောအောင်နားထောင်မျိုးမင်းကလက်မပါပဲနဲ့ကဲချိုကြီးမင်းရောဘာပြောစရာရှိလဲပြောစမ်းထပ်ပြောစမ်းမင်းတို့တက်ဖို့စီစဉ်ပြီကြီးမဟုတ်လားဒီကိစ္စကကဘာမကြားဘူးထင်ရင်လှုပ်ပေါ့မင်းတို့လှုပ်တဲ့အကျိုးဆက်မင်းတို့ခံစားရမှာပဲဟုတ်ပြီကွာဟုတ်ပြီမင်းဆက်ပြောစမ်းပါဦးအေးငါတို့အခုဖြစ်တယ်လို့မျိုးနောင်လဲဆက်ဖြစ်နေဦးမှာတန်ချောင်းမကြားခင်မင်းလည်းရောက်နေမယ်မင်းကိုမျိုးဝင်းကတက်နေမယ်ဆိုတာကိုလည်းမင်းတွဲပြီးသားနေမှာပါဟာမအေးဒီကောင်မင်းလက်ထုတ်စမ်းမင်းလက်ထုတ်စမ်းလက်မထုတ်တော့ဝင်ထိုးရိုက်ကန်းလုံပြီးမင်းထက်နာခြင်းသာလက်ထုတ်စမ်းကိုချိုကြီးကသူ့ရဘက်လက်ကိုစန့်ထုတ်ပေးလိုက်တဲ့အချိန်မှာမျိုးဝင်းကခါးမှာချိန်ထားတဲ့ဓားကိုထုတ်ပြီးခုတ်ချလိုက်တာလက်ကလက်ကောက်ဘုတ်ကနေပြက်ကျသွားပါလေအဲ့ဒီလက်ပြက်ကိုမျိုးဝင်းကတဦးနဲ့ဆိုက်ပြီးကော်ယူလိုက်ပါတော်ဦးနဲ့ထိုးလိုက်တော့လက်ပြက်ကလက်ချောင်းလေးတွေဟာဖပြုတ်ကိုကြောရုပ်ကနေညှပြီးတော့တိမ့်လိုက်တော့ခန္ဓာကိုယ်ပါဝင်လက်တွေခြေတွေကော့တက်လာသလိုမျို
ကော့တန်လာပါတယ်အဲ့ဒီလက်ပြက်ကိုတဦးကမဖြုတ်ပဲထွန်းအောင်ကျော်ပါဇက်မှာတေးပြီးယော့မင်းကိုလည်းမင်းကြိုက်ထားသွေးဆက်တွေမကြစေနဲ့ရိုချလက်ကောက်ဝရဲ့အရင်ပြက်နေရာကနေကြိုက်ထားရပါတယ်ကိုချိုကြီးကတော့သူ့လက်ငုတ်ကိုဘဲဘက်လက်နဲ့စုပ်ပြီးအံအားတင့်စွာနဲ့ပါဇက်ပိတ်နေပါတယ်အားလုံးရဲ့အတန်တွေလည်းတိတ်နေပါတယ်အဆောင်တွေနဲ့ထောင်လန်းကြီးတွေအတန်မထွက်တာကတော့တန်ချောင်းနဲ့မျိုးမင်းကအတန်မထွက်တော့လို့ပါနောက်တစ်ခါတန်ချောင်းမင်းကိုမျိုးမင်းကတက်လိုက်မယ်ဆိုတဲ့စကားပြန်တွေးနေကြရုံနဲ့ဖြစ်ဖြစ်မှာပေါ့တန်ချောင်းရဲ့နားထဲမှာတော့ကိုချိုကြီးပြောခဲ့တဲ့စကားတွေကိုပြန်ချားနေပုံရတယ်ညနေအဲ့ဒီချိန်ကလေးကတင်းသွားတာအခုထိပြန်မပြေသေးဘူးအောင်နိုင်ကဝင်ပြီးကြော်ဝေရောဆိုတာနဲ့ဇော်ဇော်မင်းနဲ့တန်းစော်တို့ကလက်ကောက်ကိုဘယ်ဘက်ခြေမနဲ့ခြေချောင်းလေးတွေအရင်ကလေးကအဖြတ်ခံထားရတဲ့ကြော်ဝေကိုဝင်ရိုက်ကြထိုးကြပြီးမင်းရောဘယ်မှာလဲ။ဘာပြောမှလဲ။ပြောစမ်း။အစိတ်မင်းဖွက်ထားတယ်မဟုတ်လား။ရရင်ထိုးရင်လည်းလဲကြပါတော့။ကျော်ဝေကိုဝိုင်းကန်ကြပါလေ။ကျော်ဝေကမခံမညက်နိုင်တဲ့အဆုပ်။တော်တော့ငါပြောမယ်။အေးမှန်တာပြောရင်မင်းအသေးပဲ။ကျွန်တော်ဟာစိတ်ထောက်လန်းရေးမဟုတ်သလိုအားလုံးလည်းမဟုတ်ကြဘူး။မင်းတို့အားလုံးမတရားလုပ်နေကြတာ။နောက်ပြီးကျော်ဝေရဲ့စကားအဆိုးမတက်နိုင်နိုင်ပါဘူး။ပထမမှာအားလုံးအာဟန်တင်ကြောင်ကြည့်နေတော့မျိုးမင်းကရှေ့ရှည်တလန်းတက်ပြီးကျော်ဝေရဲ့လေပင်ကိုဓာတ်နဲ့ပိုင်းလိုက်တာ။ခေါင်းကအရှိတ်ဘက်ကိုလိမ့်စင်းလာပြီးကျင်းထူထားတဲ့မျိုးစာပုံချားမှာခေါင်းထောင်ရဲ့ငိန်သွားပါတယ်။သူ့ရဲ့ပြူးနေတဲ့မျက်လုံးတစ်စုံဟာဒီလူကြီးသုံးယောက်ကိုစိုက်ကြည့်နေသလိုဖြစ်နေတော့မျိုးမင်းကတွေးယူတွေးတဲ့အဲ့ဒီခေါင်းပြက်ကိုရှင်နဲ့ကန်ချလိုက်ပါတယ်။ဂျန်နဲ့ခန္ဓာကိုယ်ကတော့အဲ့ဒီနေရာမှာလဲပြူသွားပြီးခန္ဓာကိုယ်ထဲကသွေးမကုန်မချင်းဖရူဖရူနဲ့လေသံတွေထွက်ပြီးသွေးတွေပန်းထွက်နေပါတယ်။အဲ့ဒါကိုရှင်နဲ့ကန်ချလိုက်။ရေမဖို့နဲ့ဦး။ဆန်နီယန်နေတပတ်ခါမှာအမှတ်တရဖွဲ့လုံအောင်မှာ။အောင်နိုင်ကချိုကြီးကိုစေကန်းခေါ်သွားလက်ဆေးထည့်ပြလိုက်။သွေးကြော်တွေပြေအောင်လို့ပြောအေးပြီးတော့ထောင်ထဲမှာဂလူးကို့စ်သွင်းပေးလိုက်ဂျန်နဲ့ကောင်တွေအားလုံးထောင်ထဲခေါ်သွားလိုက်တော့မင်းတို့နဲ့ငါတွေ့ဦးမယ်ကျွန်တော်အန်အန်တင်သွားရတယ်ဒီကိစ္စမဖြစ်နိုင်ဘူးတော့မဖြစ်တင်ဘူးလေထုံးအောင်ကျော်ကနံပါတ်ရီထပ်ပြောပြီးဒီလူတွေကနာဝတထောင်ထမ်းယူတွေပါလို့ပြောတယ်သူကဆက်ပြီးတော့မန္တလေးမှာခြံခဲ့တဲ့တငယ်ချင်းတွေနံပါတ်ရီရွတ်ပြီးအဲ့ဒီလူတွေကလည်းထောင်ထမ်းယူတွေပဲတဲ့ဘယ်လိုလုပ်ဖြစ်နိုင်မလဲမဖွဲမရာကြီးကွာအဲ့ဒီလိုသားတကယ်ဖြစ်ခဲ့တယ်ဆိုရင်မင်းဒီကိုရောက်မလာဘူးအစာတည်းကမန္တလေးကလေးကအဖမ်းခံခဲ့ရမှာပေါ့ဟေးကိုကြီးအဲ့ဒီလိုမတုံ့ပြန်ပါနဲ့အဖြစ်မှန်ကိုလက်ခံဖို့စဉ်းစားပါဘယ်လိုအဖြစ်မှန်ဟုတ်လားအဖြစ်မှန်ဆိုတာဘာလဲဒီစကားရောက်မှာထုံးအောင်ကျော်ကစကားဆက်မပြောတော့ပဲစကားဝိုင်းကထွက်သွားတော့တယ်စကားဝိုင်းမှာဒုစရေးတောင်းအောင်ကမျိုးဝင်းတယောက်ပဲခြံခဲ့ဟုတ်တယ်လေကျွန်တော်ကအခုသူ့တဲမှာကိုအခုလုံနေတဲ့ကျွန်တော်စခန်းကိုရောက်လာလို့လုံတဲ့ကျိုးစိုးပဲခန်းတာကတော့တိတ်တိတ်ဆိတ်ဆိတ်လေးတန်းတီးတိုးတန်တွေနဲ့ပဲပြီးသွားနေတယ်တန်ချောင်းကတော့တောင်ကုန်းတစ်ခုထဲမှာရှိတဲ့အောက်ဘက်35ဘီလောက်မှာရှိတဲ့သူ့ရဲ့တဲကိုပြန်သွားတယ်တန်ချောင်းကတိတ်မကြမ်းပါဘူးနောက်မိကုန်းတွေကိုရှောင်လိရှိတယ်ဒီနေရာကចောင်းသားတက်မတော်မြောက်ပိုင်းရဲ့ဌာနချုပ်ဖြစ်ပြီးတော်အောင်ကျော်ကဥက္ကဋ္ဌတွင်ရင်မှုကအောင်နိုင်နှစ်ယောက်လုံးကမန္တလေးသားတွေကျွန်တော်ကចောင်းသားတက်ကိုအခုမှတောခုလာတဲ့သူဒါပေမဲ့ရှစ်လေးလုံးကနေစပြီးចောင်းသားတက်ရဲ့အလုပ်ကိုမြေပေါ်မှာလုပ်နေတဲ့သူဖြစ်မှန်ကဗျာကျွန်တော်ကအခုမှတောခုလာတာဖြစ်ပြီမဲ့အရင်ကတည်းကအစကတည်းကចောင်းသားတက်မတော်ရဲ့အဖွဲ့ဝင်တဦးဖြစ်တာပေါ့မဟုတ်ကော်မတီဝင်အားလုံးနှိပါးကကျွန်တော်ကိုသိကြပြီကျွန်တော်ကလည်းသူတို့ကိုသိတယ်ဒီလိုလာလန်းတစ်ချောင်းမှာတွေးခဲ့စိတ်ကူးခဲ့တဲ့ညှော်လင့်ချက်တွေကအယောင်မှိန်သွားတယ်ပဲအခုကျွန်တော်စကားပြောနေတဲ့ထွန်းအောင်ကျော်ကအရင်ထွန်းအောင်ကျော်မန္တလေးကထွန်းအောင်ကျော်မဟုတ်သလိုပဲဖြစ်နေပြီသူကအလုဆန်တဲ့လေသံနဲ့အခုမျိုးမင်းတဲရဲ့အပေါ်ပိုင်းတောင်ထက်ပိုင်းမှာရှိတဲ့သူ့တဲကိုမင်းငေါ့ပြပြီကိုကြီးခင်ဗျတက်နေကျွန်တော်ခဏနေလိုက်ခင်မယ်လေဒီပြဲမှာလူတွေအတွက်ဒီရာသီဥတုဟာတိတ်ကိုပြင်းထန်ပြီးခံရခက်လာပါတယ်။
ဒါပေမဲ့အဲ့ဒီအယိုးကွဲလာတဲ့အရေးဓာတ်ကရေပြားပေါ်ကနေအထဲတိုးဝင်မလာသလိုပါပဲရင်ထဲမှာကျွန်တော်ကိုယ်ပိုင်ပူနဲ့လောင်မြိုက်နေတဲ့အပူမြင့်ကြီးနဲ့လှိုက်လို့ပေါ့ဗျာကျွန်တော်တဲတဲ့ကိုတကားဟာပြီးဝင်တကားပြန်စီပြီးနောက်မိဖို့ဘေးမှာဝိုင်းထိုင်နေတဲ့အထင်းကတယောက်ကထားပြီးတဲ့နေရာကိုဝင်ထိုင်လိုက်တယ်မော့ကြည့်ပြီးတော့မန္တလေးကရာပြည့်အောင်မင်းစိုးလွင်နဲ့နောက်တယောက်ကျွန်တော်မသိဘူးသေးတဲ့ရဲဘော်တယောက်အားလုံးရဲ့မျက်နှာတွေကမရှင်မပြနဲ့ ABSDF မြောက်ပိုင်းဘိုးဖြစ်တဲ့ဒီနေရာဟာ KIA ထိန်းချုပ်ရာအနေမြင့်ဖြစ်ပြီး DAB မူအရကျွန်တော်တို့ចောင်းသားတက်ကလာပြီးတက်ဆွဲနေတာပါတရုတ်ပြည်နဲ့နေကြားမြင့်သာခြားတဲ့ KIA ဌာနချုပ်ပါချောင်ဒေသပါမြမာပြည်တွင်းကလာမယ်ဆိုရင်နည်းနည်းခက်ပါတယ်ဒါပေမဲ့ကျွန်တော်ကမူဆယ်ရွှေလီကနေပြီးတရုတ်ပြည်ထဲကဖြစ်လာလို့ကားလန်းခီးနဲ့လာလို့ရတာနာဝတာစစ်တပ်တောင်းလာထိုးလို့မရအောင်နေမြေကျန်းနေပြီးလုံခြုံရေးထူထပ်တဲ့နေရာဖြစ်ပါထွန်းအောင်ကျော်ရဲ့တဲဥက္ကဋ္ဌရဲ့တဲကမျိုးဝင်းတဲရဲ့အပေါ်ဘက်ပင်90လောက်အမြင့်မှာရှိတာပါထွန်းအောင်ကျော်တဲရှိကွက်လက်ကနေဖြစ်ဖြစ်မျိုးဝင်းတဲရှိကွက်လက်ကနေဖြစ်ဖြစ်ကြည့်ရင်တစ်ဒတ်လုံးကိုမြင်နိုင်တယ်ထွန်းအောင်ကျော်တဲရှိကနေဆိုရင်မျိုးဝင်းတဲရှိကိုရောကောင်းကောင်းမြင်နိုင်ပါတယ်ထွန်းအောင်ကျော်တဲကနေတောင်ဝန်းပေါ်ဆက်တက်သွားရင်ဗန္နာယင်းမှုဘူကြီးလက်ဆိုင်သူတို့အခေါ်ဒူဘာလက်ဆိုင်တဲရှိဒီရာရှိတွေနေတဲ့တောင်ကုန်းရဲ့အောက်ခြေတောင်ကြီးမှာကားလမ်းရှိပြီးကားလမ်းဘေးမှာမျိုးသမီးဆောင်တင်တန်းခန်းမှာရှိတယ်။အဲညောက်ဘက်ဆိုပါတော့အဲ့ဒီမှာအလန်တိုင်ကုန်းရှိတယ်။အလန်တိုင်မှာဒီမိုကရက်တစ်မဟာမိတ်အဖွဲ့ DAB အလန် KIO အလန်နဲ့ကျောင်းသားတက်မတော်အလန်တို့ကိုဖွင့်ထူထားပါတယ်။အရာရှိကုန်းအောက်ခြေမှာစစ်ယုံရှိဘက်ရွံ့ရွံ့မှာကော်မတီယုံနဲ့အနောက်ဘက်ရွံ့ရွံ့မှာထောင်လန်းရေးအဖွဲ့ယုံထောင်လန်းရေးအဖွဲ့ယုံရဲ့နောက်ကညက်ကတောင်ကုန်းကြီးမှာဆက်တွေ့ရေးဌာနရှိပါတယ်ထွန်းအောင်ကျော်တဲတဲ့ကမိဖို့ဘေးမှာကိုချိုကြီးခေါ်ဖရက်ဒီအောင်တန်းရင်အခြားသူတွေရဲ့ကျွန်တော်ရဲ့ထိုင်နေတော့နောက်ဖေးပေါက်ကနေထွန်းအောင်ကျော်ဝင်လာပြီးမိဖို့ဘေးဝင်ထိုင်လိုက်တယ်ညီကျော်နဲ့ရဲလင်းတို့လိုက်လာပြီးရဲလင်းနဲ့ကျွန်တော်ကိုကိုကြီးဒါရွှေကူခရိုင်မှုရဲလင်းဒါကကျွန်တော်ပြောပြောနေတယ်ကိုကြီးမန္တလေးကကျွန်တော်တငယ်ချင်းလှုပ်ဖို့ဂိုင်ဘက်ဆိုပြီးမိတ်ဆက်ပေးပါတယ်ကိုချိုကြီးကပါဇက်ပိတ်နေတယ်ဘာမှမပြောဘူးသူကကျွန်တော်ရွှေလီရောက်ပြီးတင်းရလို့တန်ချောင်းတို့အုပ်စုနဲ့အတူရွှေလီလိုက်လာခဲ့တာရွှေလီမှာသူကတန်ချောင်းတို့နဲ့ခွဲနေခဲ့ပြီးတုံးရလောက်နေမှကျွန်တော်နဲ့အတူဗဟိုတက်လာတာဖြစ်တယ်ထိုးအောင်ကျော်အဲ့လီဥက္ကဋ္ဌပေါ့သူနဲ့ကျွန်တော်တွေကမန္တလေးမှာ1985လောက်ခရဲကခင်ခဲ့ကြတယ်သူ့ကိုဝင်းဝဲကိုချိုကြီးကတော့1985လောက်ခရဲကကျွန်တော်နဲ့ခင်ခဲ့တာ95မှာ high grade karate club မှာကျွန်တော်စကစားတော့သူကကပတ်ဝါနောက်လေးလားလောက်ကြာမှမန္တလေးဝိဇ္ဇာသိပ္ပံတက္ကသိုလ်မှာကျွန်တော်ဓာတုဗေဒအဓိကနဲ့ကျောင်းတက်တော့သူနဲ့ကျွန်တော်ကအတူတွဲနေကြတငယ်ချင်းဖြစ်သွားရော့နောက်ပိုင်းကျောင်းပြီးတော့လည်းတစ်ချောင်းလုံးဆက်ဆံရေးမပြတ်ခဲ့ဘဲနဲ့ရှစ်လေးလုံးမှာကျောင်းသားတက်အလုပ်တွေလုပ်ကြတော့လုပ်ဖို့ဂိုင်ဘက်တွေဖြစ်ခဲ့ပြန်ပြီးတိတ်ရင်းနေတယ်သူ့အိမ်ကိုဝင်ကို့အိမ်သူဝင်နေကြတဲ့သူတွေဖြစ်တယ်ကိုချိုကြီးကျွန်တော်ကတော့ခြေနေကိုမကြိုက်ဘူးဗျာ။ငါကလည်းကြိုက်နေဦးမယ်။ကျွန်တော်ကမြို့ပေါ်မှာကျွန်တော်အခြေအနေမကောင်းလို့ဒီကိုလာတာ။ဒီမှာကလည်းဘာထူးလဲ။ပို့ဆိုးတယ်လို့တောင်ရှိသေးတယ်။သူတို့ပြောသလိုဆိုရင်တော့မန္တလေးတမျိုးလုံးကကြောင်းလာတယ်အကုန်လုံးပဲ။ထောင်နှန်းကြီးတွေဖြစ်နေပြီလို့ပြောရတော့မယ်။အဲ့ဒီချိန်မှာခုနကပြင်ထွက်သွားခဲ့တဲ့ကျွန်တော်မသိသေးတဲ့ရဲဘော်တယောက်ဆိုတဲ့သူပြန်ဝင်လာပါတယ်။ထုံအောင်ကျော်ကကိုကြီးဒါအေးတော်ကခင်မောင်ဆိုးခင်ဗျားလူမွတ်စလင်ပဲကျွန်တော်ကိုကြီးရာရှိပဲသူကကျွန်တော်တို့ကိုမိတ်ဆက်ပေးတာမဟုတ်ဘူးပစ္စည်းတစ်ခုကိုတရားရောက်ကိုပြတယ်လို့မျိုးအဲ့ဒါလိုပြောပြယုံတာဖြစ်တယ်ခဏလေးနေတော့လက်ဆိုင်ကကျွန်တော်တို့ဝိုင်းထိုင်နေတဲ့မိဖို့ကေရောက်လာပြီဥထာကျွန်တော်တို့တရုတ်နယ်တဲကစီမသွားပြီးစပိုင်တယောက်ဖမ်းလို့အဲ့ဒါဥထာရဲ့ပစ္စတိုခဏငှားပေးစမ်းပါထောင်းအောင်ကျော်ကသူ့ free jacket ထဲကနေတနက်ကိုတငယ်ချင်းတယောက်ကမိချင်းမှရင်လွယ်တကူထုတ်ပေးလိုက်တယ်လို့မျိုးဘာမှစောရကမတက်ပဲထုတ်ပေးလိုက်တယ်လက်ဆိုင်လေးထွက်သွားရောကျွန်တော်ကသူ့ကိုကိုယ်တနက်ကိုဘာလို့လွယ်တကူမှားတာလဲဒါမျိုးတွေကမိချင်းမှားတယ်လို့လွယ်တကူမှားလို့ရတယ်ဟာမျိုးလားလို့မေးလိုက်တယ်ဘာတုံ့ပြန်မှုကပေးပဲနှုတ်ဆက်နေလေတယ်အဲ့ဒီအချိန်ကြောင့်ထင်တယ်အ
အားလုံးမိဘဘေးမှာအတန်မထွက်ပဲထိုင်နေကြတာမိဘတွေကထင်းတုံးတွေကသစ်စည်းတွေလောင်စံဖြိုးဖြိုးဖြစ်ဖြစ်ကိုသာကြားနေရတယ်ခဏလေးနေရင်ပဲစစ်ဖက်နဲ့တန်တွေရာဥက္ကဋ္ဌတဲရှိနောက်ဘေးကလူသွားလန်းနောက်ဆုံးနောက်ပေါက်ကိုရောက်လာတယ်အဆက်ထဲမှာပဲရှေ့တကားနဲ့နောက်တကားကိုတပြိုင်နက်လိုလိုစောင့်ကန်လိုက်တန်ကြားရပြီလက်နဲ့တူရှိတွေကင်ထားတဲ့လူသုံးယောက်စီရှေ့ရောနောက်ရောကဝင်လာကြတယ်အားလုံးကြောင်ပြီးကြည့်နေတော့မှာပဲနောက်ဘောက်ကဝင်လာတဲ့အုပ်စုကိုဥဆောင်လာတဲ့ကျော်ထင်ဦးကတနက်အတူကိုကင်လျက်ပြေးဝင်လာပြီးခင်မောင်ဆိုးရဲ့နောက်စီကိုတနက်ပြောင်းနဲ့တည့်ပြီးမအေးမလှုပ်နဲ့တည်သွားမယ်ချိန်သားကင်ပြေးဝင်လာတဲ့အရှိတ်အပေါက်ကခေါင်းဆောင်လက်ဆိုင်ကခင်မောင်ဆိုးကိုလက်နောက်ပြန်လက်ထိတ်ခတ်လိုက်တယ်ကျန်တဲ့ရှေ့ဘောက်ကနှစ်ယောက်နောက်ဘောက်ကနှစ်ယောက်ကတော့ဘာမှမပြောဘဲအခန်းထဲကရှိပြမလူတွေကိုသတိထားပြီးစောင့်ကြည့်နေတယ်လက်မှာကတရုတ်လုံမောင်းပြန်ရိုင်ဖယ်တွေကိုစီနေပေါ့ဥက္ကဋ္ဌရဲ့ကိုရည်ရာရှိကိုဥက္ကဋ္ဌတဲတဲ့ဥက္ကဋ္ဌရှေ့မှာတင်ဥက္ကဋ္ဌရဲ့တနက်နဲ့ချိန်ပြီးချက်ကလေးငတ်ကလေးဖမ်းတယ်လို့ဖမ်းလိုက်တာပါဗျာဥပမာနည်းနည်းပေးကြည့်ရရင်ဥက္ကဋ္ဌဖို့တော့သွေးသားအရင်ချာတူကိုရှေ့မှာတင်မတိန်ချင်ခံရတယ်လို့မျိုးနေမှာပဲတောကြောင်တကောင်ချက်ချန်တဲ့ကချက်ကိုဝင်ဆွဲသွားတယ်လို့မျိုးတိုင်းပဲအဲ့ဒီအုပ်စုကမမျော်လင့်ပဲဝင်လာပြီးရုတ်တရက်ပြန်ထွက်သွားတယ်သူတို့ခြံသွားခဲ့တာကရိုက်နှက်ကံကြောက်တံတွေနဲ့ခင်မောင်ဆိုးရဲ့အော်တံငိုတံနာတံတွေပေါ့နောက်ဆက်တွဲဖြစ်ကျွန်တော်တို့အုပ်စုထဲမှာတော့တိတ်ဆိတ်ချင်းစိုးရိမ်ချင်းမျိုးသိပ်ထားရတဲ့မခံမရနိုင်ဖြစ်ချင်းတွေကြံခဲ့တယ်ကျွန်တော်ကပဲစပြီးကဲရှင်းပြပါအောင်ထွန်းအောင်ကြော်ဆိုတော့ကျွန်တော်မိစိမ်းကြလိုက်တာပါဩမင်းတနက်ကိုလာပြီးလိန်တောင်းဖို့ကိုရောမင်းမဲမိစိမ်ပြလိုက်တာပေါ့လေမစက်ပိတ်နေတဲ့ကိုချိုကြီးကဟေးဥက္ကဋ္ဌဒါကဥက္ကဋ္ဌကိုနောက်ဒိုအားလုံးကိုစော်ကားလိုက်အောင်နေမကောက်ဘူးဖင်မှာတက်စော်ရတာကွာတည်ရလားထွန်းအောင်ကျော်ကကိုချိုစကားကိုယဉ်ကျေးကျေးပြောပါနောက်အားလုံးကိုသတိပေးလိုက်မယ်ခင်ဗျားတို့စကားပြောနေတာဥက္ကဋ္ဌဆိုတာသတိရပြီတင့်တင့်နဲ့ဂါရဝတရားထားပြီးစကားပြောကြပါကျွန်တော်ထပ်မပြောချင်ဘူးအားလုံးတန်လေးထိတ်သွားကြပြီသူ့ကိုအံဩတကြီးမျက်စိလံကြည့်မိကြတယ်ဟုတ်ပြီလေကျွန်တော်ကဒီကျောင်းသားတက်ကိုဒီနေ့မှရောက်တာပါအဲ့ဒီတော့ဒီမှာဥက္ကဋ္ဌလုပ်နေတယ်ကျွန်တော်တငယ်ချင်းထွန်းအောင်ကျော်စကားကိုကျွန်တော်နာခံရမှာပေါ့အဲ့ဒီတော့ဥက္ကဋ္ဌခင်ဗျားကျွန်တော်စောရကမိကုန်းလေးတွေတရားဝင်မေးချင်လို့ပါဥက္ကဋ္ဌရဲ့တဲမှာလုံချုံရေးမရှိတဲ့ကိစ္စလုံချုံရေးချမှတ်ထားတဲ့ကိစ္စလေးကစပြီးနောက်ခင်မောင်ဆိုးကိစ္စလည်းအပြည့်စုံသိကျင်ပါတယ်မလုပ်ပါနဲ့ခင်ဗျားမိစိမ်ပြလိုက်တယ်ဆိုတာကြီးကိုထဲမပြောပါနဲ့ဘယ်သူမှမယုံပါဘူးဝင်ဖန်းတော်မှသာခင်ဗျားသိတာပါဗျာခင်ဗျားကမိစိမ်ပြရိုးသာမှန်ရင်တနက်လဲလာလင်တောင်းစရာမလိုဘူးအခုလိုရုပ်ရှင်ရိုက်တယ်လို့စတန့်တွေလည်းမလိုပါဘူးသူတို့တွေမှာလက်နဲ့အလုံးနောက်ရှိတယ်ခုဟာခမရခုခံမှာစိုးလို့လားခမရကလက်နဲ့ရှိမနေတင့်တော့ဘူးဆုံးဖြတ်တာလားဒါကပေါ့ပေါ့တနံထားမယ်ကိစ္စမဟုတ်ဘူးနော်ကိုကြီးခမရဘာလို့စိုးလို့လားလဲတဲ့တယ်ပြောဗျာဟုတ်ပြီလေခင်မောင်စိုးကိုဖမ်းမယ်ခမရကအကွယ်ပေးကောင်းပေးလိုက်ခမရပြည့်ရဆိုခင်မောင်စိုးကိုစပိုင်ဆက်တွင်းပြီးရင်နောက်လာမယ့်သူကဘယ်သူဖြစ်မလဲသူเสียလို့ဖြစ်မလာနိုင်ဘူးလားနည်းနည်းထပ်စင်းစားပါအခုဖန်းခံထားရတဲ့သူတွေအားလုံးကထောက်လန်းရေးအစ်စ်မန်တွေဆိုရင်ခင်ဗျားတို့ကျွန်တော်တို့တွေမန္တလေးမှာတော့ဘာလို့ဖန်းမခံခဲ့ရတာလဲရှင်းနေတာဗျာအဖန်းမခံရတာထောက်လန်းရေးတို့သတင်းပေးတို့ပဲရှိတယ်ဆိုတဲ့စကားနဲ့ခင်ဗျားတို့ထောင်ချောင်းမိနေပြီနော်အားလုံးရဲ့ရှိရေးကခင်ဗျားခေါင်းပေါ်မှာတေချာစဉ်းစားပါဗျာကျွန်တော်ခုမနဲ့ရောက်တယ်အေးကြော်ကိုရိုက်စစ်တာဝန်မခံလို့ရရင်တည်သွားပြီလို့ကြားတယ်ဆိုဝင်အောင်ကြော်သေးကြော်ဝီတော့ခမရပူတိမှာပါဗျာမန္တလေးလူထုကခမရကိုတော်လိုင်းကြီးခေါင်းဆောင်တယောက်ဖြစ်မျောလင့်ခဲ့ကြတာပါဒီလိုတက်ကြဖြတ်ကြကိစ္စတွေမပါဘူးနော်ကျွန်တော်ကြားရတဲ့လောက်ကအခုချိန်ထိအသက်ခံရတာ20ကျော်သွားပြီတဲ့နောက်ဗျာတော်ယူကြတော်လောက်ပြီသူစကားဖြတ်လိုက်တာနဲ့အတန်အားလုံးတိတ်သွားခြင်းပါခင်မောင်ဆိုးရဲ့နာကျင်မှုကြောင့်ဝန်ကောင်းတွေကထွက်လာတဲ့အော်တန်ကိုအားလုံးပဲပြပြတတ်ကြေကြေလောင်လောင်ကြားနိုင်ရလေတယ်။ကိုကြီးတော်ပါတော့
ခင်ဗျားကျွန်တော်ရဲ့ညီကိုလိုခင်တဲ့တငယ်ချင်းဟောင်းတယောက်ပါဒါပေမဲ့အခုဒီမှာ ABSDF အဖွဲ့ရဲ့ဥက္ကဋ္ဌတယောက်အနေနဲ့ခင်ဗျားကိုကျွန်တော်အမိန့်ပေးတယ်ကျွန်တော်တို့ရဲ့တရှိုးဖန်းစီတဲ့အလုပ်နဲ့ပတ်သက်ပြီးခင်ဗျားဘာမှမဝေဖန်ပါနဲ့ဘာမှဝင်ပြောပါနဲ့စကားဆုံးတန်းနဲ့ထုံးအောင်ကျော်ကအခန်းထဲဝင်သွားပြီးဂရင်ဘောတက်လဲလိုက်တယ်ကျွန်တော်လည်းကြားရတဲ့စကားတွေပေါ်အံ့ဩမင်းတက်မိပြီအိုးဒါဥက္ကဋ္ဌထုံးအောင်ကျော်ပါလားငါတကယ်ချင်းထုံးအောင်ကျော်မှာမဟုတ်တော့ဘူးကိုကိုကိုသတိပေးမိလိုက်ပါတယ်ကျွန်တော်တို့ရဲ့အတူတူသွားလာမှုတွေတချင်းတွေရေးကြဆိုကြတာတွေနဲ့နောက်ယာယာနဲ့ယာယာအားလုံးကခဏလေးတွေ့မှာပဲပျက်စီးသွားခဲ့ပါပြီကျွန်တော်လည်းအသက်ဆက်လက်ရှင်သန်ပြီးနေထိုင်ဖို့ဘယ်လိုအမိန့်နာခံရမှာလဲဆိုတာညံ့ညံ့ထက်ထက်သင်ယူရတော့မှာပေါ့ဗျာခဏနေတော့မိဘုံဘေးကနေအချိုးရှိုးပျောက်သွားကြပြီးနောက်ကြခင်မှာပဲထုံးအောင်ကျော်အိတ်တဲ့ဂရင်ရဲ့မျက်နှာချင်းဆိုင်မှာရှိတဲ့နှစ်ယောက်အိတ်ဝါချန်ကင်းဂရင်ပေါ်ကိုကိုချိုကြီးနဲ့ကျွန်တော်တို့လည်းတက်အိတ်လိုက်ကြပါတော့တယ်ကျွန်တော်ဗစက်ပိတ်နေတာကိုကြည့်ပြီးကိုချိုကြီးကကျွန်တော်ခုတွေ့ခဲ့ရတဲ့တခန်းရဲ့ပြဿက်ကိုသူကိုယ်တိုင်လေးကြုံခဲ့ဘူးတဲ့ပုံစံမျိုးနဲ့မပွင့်တပွင့်ပြုံးကြနေတယ်တားပေါက်ငွေဝေးတွေဟာမိခင်ပိုက်ကိုဖောက်ပြီးထွက်လာကြတော့မိခင်ကြီးကနာကျင်လွန်းလို့တားပေါက်တွေကိုတားမမ်းမသိနိုင်တော့ပဲဒေါသတကြီးရနိုင်တော့ပောက်တက်လေတဲ့ခနာလေးနေတော့ပျက်စီးသွားတဲ့လက်ရှိအခြေအနေကိုပြန်ပြီးကုစားတဲ့ပုံမျိုးနဲ့ထွန်းအောင်ကျော်ကလေပြေလေးနဲ့ဟေးကိုကြီးခင်ဗျားကြည့်ရတာကိုယ်တိုင်အတွက်စိတ်ပူနေပုံရတယ်ဘူပါနဲ့ဗျာခင်ဗျားမှအဖမ်းခံရရင်တော့ကျွန်တော်ဥက္ကဋ္ဌတဦးရဲ့လုပ်ပိုင်ခွင့်နဲ့ပြန်ထုတ်ပေးမှာပါမဟုတ်ဘူးဗျာမဟုတ်ဘူးကျွန်တော်တကူစားအတွက်ကျွန်တော်စဉ်းစားနေတာမဟုတ်ဘူးကျွန်တော်ကိုတူးတဲ့အတွက်ပြောတာမဟုတ်ဘူးကျွန်တော်နဲ့ကိုချိုရွှေလီမှာတူတူနေခဲ့ကြတာဗျာသတင်းတွေအကုန်လုံးကြားပြီးသားပါကျွန်တော်တို့နှစ်ယောက်ကကို့အတွက်ကိုမစင်းစားလို့ဒီကိုရောက်အောင်လာအခုဟာကဗျမ်းမာကြီးဖြစ်နေတာကိုလက်မခံနိုင်တာကျွန်တော်နဲ့ကိုချိုဒီရောက်အောင်လာတာအားလုံးအတွက်စိတ်ပူလို့အားလုံးဆိုတာမှာခင်ဗျားရောက်ပါတယ်အဲ့ဒါလေးတော့တည်ထားဗျာခင်ဗျားလည်းနည်းနည်းစဉ်းစားအောင်အခုဟာက just လိုမျိုး timing မရှိသလိုမျိုးဟာတွေကတနေ့ရမှာစုပြီးအံဩစရာကောင်းလာအောင် timing မိနေနောက်တစ်ယောက်ဖမ်းနိုင်အောင်ပထမတစ်ယောက်ကိုဖမ်းနှိပ်ဆက်ပြီးဝန်ခံချက်ယူနေတာပထမလူဖမ်းခံရတဲ့ကခြံစည်းကိုပြတ်သွားတာနောက်ဆိုဒလဟောဝင်လာကြတော့မှာကိုကြီးခင်ဗျအခုမှမြို့ကရောက်တာပါဒီမှာအသက်ပေးကြတဲ့ရဲဘော်တွေကတယောက်နဲ့တယောက်ဘလောက်တစ္ဆာရှိတယ်ဆိုတာခင်ဗျမသိနိုင်ပါဘူးဒီကိစ္စတွေဆွေးနွေးဖို့ကခင်ဗျတို့သိစောလုံးနေသေးတယ်ခင်ဗျစလို့ရမှာကနောက်ရက်ကနေစပြီးအင်္ဂလိပ်စကားပြောသင်တန်းနဲ့နိုင်ငံရေးဝါ့ရှော့လုပ်ပါလူကြီးတွေကုန်တက်ဖို့ကျွန်တော်ညွှန်ကြားခဲ့ပြီခင်ဗျားအလုံးနဲ့တက်တည်ပြဗျာစကားနည်းနည်းရှော့စကားတွေကအကျိုးမရှိပါဘူးအချင်းချင်းတွဲကွဲမှုကိုသာဖြစ်စီတယ်အဲ့ဒါလို့ဆိုရင်ခင်ဗျားမြို့ပေါ်ကចောင်းသားတွေရဲ့ညှဉ်းညွတ်မှုမျောလင့်ချက်တွေနဲ့ခံစားချက်တွေကိုမေ့သွားပြီခင်ဗျားတော်တွေကလူမှပဲတစ္ဆာရှိတာကြာနေတာပဲခင်ဗျားမြို့ကလူတွေကိုမေ့သွားပြီမဟုတ်ဘူးလေသူတို့ကမြို့မှာနေတော့လုံခြုံမှုတော့အ ਨੇ ဆုံးရှိကြတယ်โอ้ခင်ဗျားပြောချင်တာကဒီမှာလုံခြုံမှုမရှိဘူးအဲ့လိုပေါ့မဟုတ်ဘူးကျွန်တော်ဆိုတာခင်ဗျားပြောတဲ့အတိတ်ပဲမဟုတ်ဘူးဒီစကားကိုထားလိုက်ပါလေဒါမှမဟုတ်ထွန်းအောင်ကျော်ခင်ဗျားသိဖို့ကခင်ဗျားကိုယ်တိုင်မြို့ပေါ်မှာမလုံခြုံတော့လို့ဒီကိုပြေးလာရတာနော်မြို့ပေါ်ကចောင်းသားတွေကထောင်နှခမ်းမှာလမ်းလျှောက်နေရတာဟုတ်တယ်မဟုတ်လားဟေးထွန်းအောင်ကျော်အိတ်သွားပါပြီမကြတော့ပါဘူးအဲ့ဒီအချိန်မှာပဲအရှိတ်ဘက်အောင်မင်းတို့အခန်းထဲကချောင်းဟန်တဲ့ထရန်ကိုရိုက်တန်ကြရလို့ဘာဖြစ်တာလဲဘာဖြစ်တာလဲအောင်မင်းကဘာမှမဟုတ်ဘူးကိုလူတယောက်လာပြီးချောင်းနှားထောင်နေလို့ကောင်းကွာညအချိန်ဥက္ကဋ္ဌအိမ်မှာလူကက်ရတယ်ကောင်းလိုက်တဲ့လုံခြုံရေးဝန်ပလီများထံမှလွတ်ပြောင်းခြင်းအခန်းတည်းဤတွင်ပြပါပြီရှေ့ဆက်ဖတ်ပြမယ်အခန်းများကိုလည်းဆက်လက်နားဆင်ခံစားရင်အပြည့်ပေးကြပါဦးခင်ဗျာကျွန်တော်လေးစားရတဲ့တော်လန်ရဲ့ညီကိုမောင်တို့ကများအားလုံးဘေးကင်းရန်ကင်းအန္တရာယ်ကင်းကြပါစေခင်ဗျာတော်လန်သတိတော်လန်အသည့်ရှိရှိနေစေအာနာရှင်မကြဆုံးမချင်းဆုံးတဲ့ไตเป้วินัยจ๋าบาดีเด้อครับ
ကျွန်တော်စာဖတ်သူလင်းမြူပါ Danao song pye ya me he Di ne ga dia nya ta lo la chin na ma twe a lo ya me Danao song pye ya me he Di ne ga dia nya ta lo la chin na ma twe a lo